ကျွန်တော်တို့ကက်ကက်ထဲကိုရောက်ပြီဆိုရင်တက်ဆိုတာလေးကိုနှိပ်မယ်ပြီးရင်အတက်ဆိုတာလေးကိုထပ်နှိပ်မယ်ပြီးရင်ကျွန်တော်တို့ရေးချင်တဲ့စာသားလေးကိုရေးမယ်ပေါ့နော်ဒီမှာကျွန်တော်ကတော့မင်းကဆရာကြီးလာလို့ကျွန်တော်ရေးကြည့်လိုက်မယ်ပေါ့နော်ဒီမှာမမှန်သေးဘူးနော်ဒါအောင်မှန်လို့ဖို့အတွက်ကျွန်တော်တို့ကဒီ Z-Font ဆိုတဲ့ app လေးလိုတယ်ပေါ့နော်ဒါလေးကိုရဖို့ကျွန်တော်တို့ Play Store ထဲကိုတစ်ချက်သွားမယ်ပြီးရင် search bar မှာ Z-Font လို့ရိုက်ရှာပေးလိုက်ပါပေါ်ဆုံးမှာကြာလာတဲ့ Z-Font ဆိုတာလေးတစ်ချက်နှိပ်ပြလိုက်ပါမိတ်ဆွေတို့မှမရှိသေးဘူးဆိုရင်တော့ install လို့ပေါ်နေမှာပါကျွန်တော်မှတော့ရှိပြီးသားဖြစ်တဲ့အတွက် open လို့ပေါ်နေပါတယ်ကျွန်တော်တို့ open ဆိုတာလေးကိုတစ်ချက်နှိပ်ပြလိုက်ပါ app ရဲ့စာမျက်နှာလေးကိုရောက်ပြီဆိုရင်တော့ကျွန်တော်တို့အပေါ်လေးကိုနည်းနည်းဆွဲတင်ပေးမယ်နော်ပြီးမြန်မာဆိုတာလေးကိုကျွန်တော်တို့လိုက်ရှာလိုက်ပါကျွန်တော်တို့ဒီမြန်မာဆိုတာလေးကိုတစ်ချက်နှိပ်ပြလိုက်ပါပြီးရင်ကျွန်တော်တို့အောက်လေးကိုနည်းနည်းဆွဲချပြီးတော့ my မြန်မာဆိုတာလေးကိုလိုက်ရှာမယ်ပေါ့နော်မြန်မာဆိုတာလေးကိုကျွန်တော်တို့တစ်ချက်လိုက်ရှာပေးလိုက်ပါကျွန်တော်တို့ကြာလာတဲ့ မြန်မာဆိုတာလေးကိုတစ်ချက်နှိပ်ပေးလိုက်ပါပြီးရင်တော့ကျွန်တော်တို့ဒီမှာမြားပြထားတဲ့အောက်ဆုံးကအစိမ်းရောင်လေးကိုတစ်ချက်နှိပ်ပေးလိုက်ပါ download ဆွဲပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကက်ထဲကိုတစ်ချက်ပြန်မပေးလိုက်ပါပြီးရင်ကျွန်တော်တို့ခုနက project လေးကိုဒီမှာ font ဆိုတဲ့နေရာလေးကိုကျွန်တော်တို့တစ်ချက်နှိပ်ထားပြီးမယ်နော်ပြီးရင်သူ့အောက်မှာရှိတဲ့ my font ဆိုတာလေးကိုတစ်ချက်နှိပ်ပေးပါပြီးရင်တော့ကျွန်တော်တို့ဒီမှာမြားပြထားတဲ့ S ဆိုတာလေးကိုတစ်ချက်နှိပ်ပေးလိုက်ပါပြီးရင်ကျွန်တော်တို့ my font ဆိုတာလေးကိုတစ်ချက်နှိပ်ပေးလိုက်ပါပြီးရင်ကျွန်တော်တို့ခုနက download လုပ်ထားတဲ့ my မြန်မာဆိုတဲ့ဟာလေးကိုရှာပြီးတော့တစ်ချက်နှိပ်ပေးလိုက်ပါဒါဆိုရင်တော့ဒီချက်မှရောက်သွားပြီပေါ့နော်ပြီးရင်ကျွန်တော်တို့ခုနကထည့်ထားတဲ့ my မြန်မာဆိုတာလေးကိုတစ်ချက်နှိပ်ပေးလိုက်ပါဒါဆိုရင်တော့စာသားမှဟောပါပြီခင်ဗျာ